မိမိတို့ရဲ့ကွန်ပျူတာမှာ Windows 10ဆိုရင်ပေါ့နော် shortcut key လေးပေါ့ shortcut key လေးကဘာ shortcut key လေးဆိုရင်ကျွန်တော် shutdown shortcut key လေးကိုပြောပြပေးမှာဖြစ်ပါတယ် Windows 10မှာ shutdown ကိုချမယ်ဆိုရင် shortcut key နဲ့ဘယ်လိုအသုံးပြုရမလဲဆိုတော့ပြောပြပေးပါမယ်ပထမဆုံး keyboard ကကျွန်တော်ဒီထဲ program တွေပိတ်ပြီးတော့ပြီဆိုရင် order F4 ဆိုတာလေးကိုနှိပ်လိုက်ပါ order F4 နှိပ်လိုက်ရင်ကျွန်တော်တို့သူနဲ့တက်ဆိုင်တဲ့ပေါက်လေးထွက်လာပါလိမ့်မယ်အဲ့ဒီပေါက်လေးထွက်လာမယ်ဆိုရင်ကျွန်တော်ဒီမှာ shutdown ဆိုတာလေးမြင်ရပါလိမ့်မယ် Windows 10 shutdown ဆိုတာလေးတကယ်လို့အဲ့ဒီ shutdown ဆိုတဲ့စာနေရာမှာတခြားဟာတွေဖြစ်နေမယ်ဆိုရင် keyboard ကကျွန်တော်ဒီမြားလေးနဲ့ထက်တဲ့မြားလေးနဲ့အောက်ဆင်းတဲ့မြားလေးနဲ့ပြောင်းပေးလို့ရပါတယ်ဒါမျိုးလေး shutdown ဆိုတွေ့ပါလိမ့်မယ်တွေ့တဲ့အခါမှာကျွန်တော်ဒီ okay နေရာမှာကာဆာလေးပေါ့နော် okay နေရာမှာပြပြလေးနဲ့အပြလေးနဲ့တန်းနေမယ်ဆိုရင်ညအန်တာခောက်လိုက်ရင်ဒါရပါပြီတူရဲ့ shortcut ကလွယ်ပါတယ် order F4 နေလိုက်ပါဒါမျိုးလေးတွေ့လိုက်ရင်အန်တာခောက်ချလိုက်ရင်ဒါဆိုရင် Windows 10မှာ shutdown shortcut key လေးကိုလွယ်ကူပြုလုပ်လို့ရပါပြီ